be with you on your journey of life. အခုရပိုင်းတွင်နေ့ပူချိန်ရောညပူချိန်တွေပါပုံမလွန်ကဲလာတဲ့အတွက်ကိုခန္ဓာမှာရေဓာတ်တွေအပြင်အာရုံတွေကုန်ဆုံးသွားတာကြောင့်အာရုံတွေပြန်လည်ဖြည့်ဆည်းဖို့အတွက်အသီးနှံတွေကိုပုံမစားသုံးတင်တယ်လို့ကျန်းမာရေးအသိပညာပေးအကြောင်းအရာတွေရေးသားသူဒေါက်တာကျန်းမောင်ထွေးကအကြံပြုပြောဆိုထားပါတယ်အရေးရွှမ်းတဲ့အသီးနှံတွေအပြင်ငပြောသီးကိုပို့မှုအကြီးကအားဖြည့်စားသုံးတင်တယ်လို့လည်းဆရာကအကြံပြုပြောဆိုထားပါတယ်။ရေတက်မခန့်ချောက်အောင်လဲဟိုရေပူတော့ပြရမယ်နော်။ခါတိုင်းအချိန်မှာတစ်နေ့ကို2လီတာတောက်တယ်ဆိုလို့ရှိရင်ဟို2လီတာ3လီတာလောက်ဖြည့်ရင်ပြည့်မယ်။နော်မကြာခဏရေလေးကိုတောက်ပြီးမယ်။မကြာခဏဟိုရေတက်ဟိုစားတော့ရွတ်သွားမယ်ဆိုလို့ရှိရင်လည်းနော်ဟိုဒါစားတော့တော့ကြောင်တော့ဟိုများသောတော့မလိုပါဘူးနော်။များသောတော့မလိုလိုမယ်လို့ရှိရင်တစ်သီးလောက်စားရင်ရတယ်နော်။မင်္ဂပြောစီတို့ဟာမျိုးစုပိုတက်ဆီယမ်ပါတယ်ပို့တော့ဆိုဒီယမ်လော့စ်ဖြစ်တာကိုချွေးထွက်တယ်ဆိုလို့ရှိရင်ဆိုဒီယမ်လော့စ်ကပိုများတယ်เนาะတော့ဘာလဲခါတော့ဆိုဒီယမ်အဲ့ဒါမျိုးကိုမှာပဲတက်စားရရောလို့ရှိရင်ပြန်ဖြည့်တင်းမှုအတွက်စားရည်စကြားရည်အစားရည်စားမယ်စားတက်သီးပလံလို့ဟာမျိုးလေးတွေเนาะအေးအေးလေးနဲ့မပြောစီလေးစားမယ်ဘာလို့လို့ရှိရင်အဲ့လောက်လေးနဲ့လေဒီအပူတန်ကိုလည်းဟိုရေတက်လည်းရမယ်ငပြောစီရဲ့เนาะရေတက်ရလည်းရမယ်အဟာရလည်းဖြစ်မယ်ကယ်လိုရီလည်းရမယ်နောက်ကတော့ရော့သွားတဲ့တစားတယ်เนาะတပိတစားတယ်ပိုတက်ဆီယမ်လိုဟာမျိုးတွေပြန်ဖြည့်တင်းပြင်မယ်เนาะယာသူတို့ပူဒံမြင့်တက်မှုတွေကြောင့်တက်ကြီးရွယ်အိုခလင်းငယ်နဲ့နာတာရှိယောဂါတွေအတွက်အသက်အန္တရာယ်ပါဆိုရင်နေရတယ်လို့ဆိုပါတယ်ဟိုယာသူတို့ပူပြင်းတာရတော့ဟိုရင်းနှောလည်းရှိတော့ရှိခဲ့တယ်ဒါပေမဲ့အခုအချိန်မှာအာရုံတွေတက်မယ် environmental change เนาะ climate change ကြောင့်ကမ္ဘာကြီးကပူနွေးလာပြီဆိုတာလက်ခံထားပြီးပြီเนาะလက်ကပူပြီးတော့ပူတာတွေတည်ကြတာအဲ့တော့ပို့နောက်ထပ်လည်းပူဖို့များသေးတယ်เนาะဒီအိုဇုန်လောကပေါက်တော့အခြေပြင်းမဖာနိုင်ရင်ဆရာတို့ကဒီတော့တော်ဝင်ရင်ကိုထိမ့်သိမ့်မှုတွေမလုပ်နိုင်ဘူးဆိုလို့ရှိရင်အပူဓာတ်ပူများလာဖို့ဆိုတာရှိတယ်အဲ့တော့နောက်နှစ်တည်းမှာလည်းအလိုပဲအပူရင်ရာသီရောတခါမှများအောင်ပါပဲနေပူချိန်နေပုံမမြင့်တက်လာမှုကြောင့်ခန္ဓာကိုယ်မှာရေတက်ဆုံးရှုံးမှုတွေဖြစ်ပေါ်လာတာမို့ရေကိုပုံမတော်သုံးတင်ပြီးနေပူရဲတော့တဲ့အခါမှာတော့အပူဓာတ်ကိုကာကွယ်နိုင်မှုအတွက်ထီးဆောင်သွားတဲ့နယ်လို့လည်းအကြံပြုပြောဆိုထားတာပဲဖြစ်ပါရဲ့ရှင်